ကမ္ဘာထိပ်တန်းကော်ဖီရဲ့ဒူးကြတဲ့ဖန်တီးမှုအသစ် Nescafe Blend and Brew ပုံမှန်တက်ဆက်စားပုံမှုနူးညက်တဲ့တဘာဝကော်ဖီစစ်စစ်ရဲ့ပြည့်ပြည့်တဲ့အရာသာအသစ်ကိုခံစားရင်စမ်းသစ်တဲ့စိတ်ကူးနဲ့ခြေလှမ်းသစ်တွေကို Nescafe Blend and Brew နဲ့အတူစတင်လိုက်ပါဆလီနာဂိုမက်စ်တရဝူဒီအလန်ရဲ့ရုပ်ရှင်ကားတဲ့ပါဝင်သရုပ်ဆောင်မှုရထားခံရပါပြီ။အဆိုတော်သရုပ်ဆောင်ဆလီနာဂိုမက်စ်ဟာနာမည်ပေးမထရသေးတဲ့ဇကာသစ်အတွက်သရုပ်ဆောင်အစမ်းလေ့ကျင့်ဖို့အယ်လီဖန်နီနဲ့တီမိုသီချာလမတ်တို့နဲ့အတူတူလုပ်ရဖို့ရှိနေပါတယ်။ Amazon Studio ကဒီဇကာသစ်ကိုဖြန့်ချိမှာပါ။ဝူဒီအလန်ရဲ့နောက်ထပ်ရုပ်ရှင်ကားဖြစ်တဲ့ Wonder Wee မှာတော့ James Belushi, Justin Timberlake နဲ့ Kate Winslet တို့ပါဝင်သရုပ်ဆောင်ထားပြီးဒီနှစ် New York ရုပ်ရှင်ပွဲတော်ရဲ့ပိတ်ပွဲအခမ်းအနားမှာအထူးပွဲအဖြစ်ပြသဖို့လည်းရှိပါတယ်